จมารู้คู่เชิงกาล่า Jewish New Year นี่กาล่าติดกูกูเปลี่ยนตัวไปพี่เจงาเราคนเนี่ยเนี่ยชิสันนักคุ้นเนี่ยกูเปลี่ยนตัวไปพี่เจเออเราแต่จูลูมิวรีอัตว่าไปทุจริตนี่ยังมาหอบเพนเนี่ยจมารู้ยงจีดูรีคริสต์ว่ายงจีเร่ตาดมีเรียเลยอับราฮัมยังมิวเนอร์พี่เจพยายามจะเขียนเนาะลูกลูกเดซีซันนี่เร่มาตัวหลานนี่เร่ดูรีพี่เจด้วยจมารู้ด้วยเลยดีกาลาฮาร์เกโก้ยี่จีเร่กาลาต์คูพี่บาร์เลยดีกาลาฮาพยายามจะเขียนโปรเฟติกคัลเลนเดอร์เร่มาพลูกาลามิวพี่เจเลยสุริยาโก้จมารู้เซนสิบผู้ยันด้วยเชิงเลยพี่เจ Jewish Year 5782เยอะฮะพลุมยุทธ์เนี่ยพิมพ์เลยสุริยาโก้จมานี่อดุดูแล้วนกบัตรเรียกาตัวละก้าวที่กบฮาบุกัสชีเร่โปรเฟตีเย่ตัวเย่พยาธิขินส์กฮาพิโอเรียชูกุตัวละก้าวจมารู้เซนส์บีโร่ที่นี่มาจมาวิงหน้าตัวเจนับชิดเอที่จูวิชที่อันนี้เนี่ยที่งาเราคนยาชิสันเนี่ยคุ้มเนี่ยฮะตัวอัตวัชมีดานเนี่ยพิเศษชมีดานเนี่ยสุราก้าตัวนี้อาพี่น้องอุบงเนี่ยพิเศษยูริฮะคนนั้นเนี่ยมาเดจิมอ่ะเนาะช่องเนี่ยปีบีโดตัวจะคนนั้นเนี่ยเหมียวเดเนี่ยได้ฮะชมีดาสุเรอุบงเนี่ยพิเศษจมารุเนี่ยที่มาเรามาดับมาแต่ยังฮะชาบัดสุเรจมารุอุบงเนี่ยชี้เลยดีลูกเวเนี่ยมาเลยเบตัวฮะเนาะดีชมีดาสุเรอุบงเนี่ยสว่าชี้อันนี้เป็นดีเนาะงาเซปีนี้ไดมาเนาะ50ปีนี้ไดมาจ้ะเหรอ Jubilee ဆိုတော့ဒီเซซูနှစ်เนี่ยပတ်သက်တဲ့ဥပုံနှစ်ကြီးလည်းပဲရှိပါတယ်ခုနှစ်နှစ်မြောက်တဲ့နှစ်တိုင်းနှစ်တိုင်းဟာဥပုံနှစ်ဖြစ်တယ်အဲ့ဒီနှစ်မှာအဓိကမလုပ်ရမယ့်အရာကတော့လေမလုပ်ရအမြေတွေကိုအနာပေးတဲ့နှစ်ဖြစ်တယ်เนาะအဲ့ဒီနှစ်ဟာတနည်းအားဖြင့်ပြောရမယ်ဆိုစီးပွားမလုပ်ရသူတို့အတွက်စီးပွားဆိုတဲ့အခါမှာသူတို့ဖြစ်တော့ဒီလေယာစိုက်ပျိုးရသူတို့အတွက်အဓိကစီးပွားရေးဖြစ်တယ်အဲ့ဒီအကနေပြီးတော့trading ပေါ့เนาะကုန်သွယ်ခြင်းတွေကိုသူတို့ဟာမပြုတ်ရဖျားသခင်ကလူသားကိုတိစေခြင်းနဲ့အရာရှိအဲ့ဒါကဘာလဲဆိုတော့သင်တို့ရဲ့ကောင်းကြီးမင်္ဂလာဟာသင်တို့လုံနိုင်လို့လာမှာမဟုတ်ဖျားသခင်ပေးมาဖြစ်တယ်အာမင်အဖျားသခင်ဟာဒီရှမီတာနှစ်တိုင်းမှာလူတွေကိုပြန်လေပြီးတော့တတိပေးနေတာငါတို့ဟာစားနေရတာငါတို့ဟာကောင်းကြီးခံစားနေရငါတို့အလုံးလုံနိုင်လို့ပဲမဟုတ်ဘူးဖျားသခင်ငါတို့ကိုကောင်းကြီးပေးလို့ဆိုတဲ့အရာကိုပြန်လဲစမ်းစစ်စီအကျွန်တော်တို့တာမလေးတကယ်စမ်းစစ်ဖို့ရန်တော့လို့တဲ့လူအနေနဲ့ကြည့်မယ်ဆိုရင်စီးပွားရေးလုပ်ငန်းတွေဟာလေပတ်မှုတိတ်မရှိဒါပေမဲ့လေဖျားသခင်ပြောတယ်ဒီကာလမှာငါဟာသင်တို့ကိုထောက်ပံ့မဲ့သူဖြစ်တယ်ကျွန်တော်တို့ကို reflect ပြန်လုပ်စေချင်တယ်လူကအဲ့လိုမျိုးမဟုတ်ဘူးဆိုရင်လေကိုလုံးမကိုစားရမှာငါလုံးရမယ်ငါလုံးရင်ဖြစ်လာလိမ့်မယ်ဆိုတဲ့အပေါ်မှာပဲသွားတဲ့ခါတဖြည်းဖြည်းနဲ့ဖယားကိုမေ့လာတယ်အလိုပြောလို့ဖယားကအလုံးမလုံးရဘူးလို့မပြောပါ6နှစ်လုံးလုံးအလုံးလုံးခွင့်ပေးတယ်ဟုတ်နော်အဲ့တော့6နှစ်လုံးလုံးလုံးရမယ်ဒါပေမဲ့ဖယားခင်ဒီဥပုံနှစ်မှာဘာလို့မလုံးခိုင်းလဲဆိုလူတွေကိုပြန်လေပြီးအောက်မေ့တတိယဖို့ဖြစ်တယ်လုံးနိုင်လို့ကောင်းကြီးရတာပဲမဟုတ်ဘူးသင်နာရင်လေပဲဖယားခင်ဒီသင်ကိုကောင်းကြီးပေးနိုင်တယ်ဖယားဖြစ်တယ်အလုံးလုံးတာကိုကဖယားကလုံနိုင်တဲ့ခွန်အားကိုပေးထားတာဖယားရဲ့ကျေးဇူးတော်လုံနေတဲ့အခါမှာတော့အောင်မြင်ခြင်းတွေတိုးပွားခြင်းတွေဖြစ်တာဖယားရဲ့ကောင်းကြီးမင်္ဂလာကြောင့်ဖယားကမပါဘူးဆိုရင်ဒီမှုရတဲ့ငါတို့မဖြစ်နိုင်ဘူးဆိုတဲ့အရာလူဟာသိဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့တော့ကျမတို့ရှမီတာနဲ့ဟာနောက်တစ်ခုကျမတို့အတွက်ယုံကြည်ခြင်းနဲ့ရှောက်လန်းရတဲ့နှစ်လေးဖြစ်တယ်ဘေးကနေပြီးတော့ပတ်စံလာမယ်ဆိုတာမသိရဘေးကနေပြီးတော့စားစရာလာမယ်ဆိုတာမသိရအားလုံးလည်းသိတဲ့အတိုင်းပဲလေစက်ပြိုးရေးမလုပ်ဘူးဆိုရင်စားစရာဘေးကထွက်မှာလေဘာဖြစ်လာမယ်ဆိုတာတော့ဘယ်သူကမှမသိမြန်မာနိုင်ငံဘာဖြစ်လာမလဲမလေးရှားနိုင်ငံဘာဖြစ်လာမလဲကဘာကြီးကဘာဖြစ်လာမလဲကိုရိုနာဗိုင်းရပ်စ်ကကဘာပေါ်ကနေပျောက်သွားမှာလားစသဖြင့်ကျမတို့အနာဂတ်အတွက်ကြည့်မယ်ဆိုရင်ဘာတစ်ခုမှမရေရာသလိုပဲခံစားရတဲ့အချိန်ဖြစ်တယ်ဖျားသခင်ကကျမတို့ကိုရှမီတာမြစ်ဖြစ်တဲ့အတွက်ယုံကြည်ခြင်းနဲ့မတရက်စေချင်တယ်ဘေးကနေစားစရာလာမယ်မသိဘေးကနေလုံလောက်တဲ့အရာလာမယ်ဆိုတာမသိပေမဲ့ဖယားခင်သည်ထောက်ပံ့မယ်ဟာလေလုယာဖယားခင်သည်တင့်ကိုပို့ဆောင်ပေးမယ်ဖယားခင်သည်တင့်ကိုလုံလောက်စွာထောက်ပံ့မယ်ဖယားခင်ဖြစ်တယ်အာမင်အာဗြဟံဂရိတော်ပြည်ကိုဖယားခင်ကသွားပါပြောတဲ့အချိန်မှာသူ့ကိုခေါ်လာတယ်လို့မျိုးပဲငါပြလက်တန်တော်ပြည်ကိုသွားပါဒါမဲ့အာဗြဟံတို့ဘေးပြည်ဆိုတာကိုဖယားကမပြောဘူးအတိအကျမတိကျမှုတွေရှိနေပေမဲ့အာဗြဟံဟာယုံကြည်ခြင်းနဲ့သူနေတဲ့ပြည်ကနေထွက်လာတဲ့အခါမှာဖယားသခင်ရဲ့ခေါ်တဲ့အတိုင်းပဲလူမျိုးကြီးရဲ့ဖခင်ဖြစ်လာတယ်
ဖယားငယ်ကြီးမားတဲ့ဂတိတော်တွေကယုံကြည်ခြင်းနဲ့မတည့်ရတဲ့လူတွေအတွက်ပဲဖြစ်တယ်